နာမည် default channel လေးကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခေါက်ကျွန်တော်ရဲ့ YouTube channel လေးမှာ Adobe Illustrator လေ့လာနေတဲ့လူတွေအတွက်ကျွန်တော် Embossed effect လို့ခေါ်တဲ့ဖောင်းကြွ effect လေးတစ်ခုကျွန်တော်ဘယ်လိုဖန်တီးယူရမလဲဆိုတာဟာလေးကိုရှင်းပြပေးမှာဖြစ်ပါတယ်ဒီ effect လေးကကျွန်တော်တို့ကအခုမြင်နေရတဲ့အတိုင်းပဲစာသားတွေပေါ်မှာလည်း apply လုပ်လို့ရတယ်လို့ကျွန်တော်တို့ဥပမာ object တွေပေါ် logo တွေပေါ်မှာလည်းဒီ effect style ကို apply လုပ်လို့ရတယ်ဟုတ်ပြီနော်Okay အရင်ဆုံးကျွန်တော်တို့ရဲ့ဒီ channel လေးကို subscribe and follow လေးလုပ်ခဲ့ပေးဖို့တောင်းဆိုပေးရစီနောက်ပိုင်းကျွန်တော်တို့ဒီမှာကျွန်တော်ရဲ့ YouTube channel လေးမှာ Adobe Illustrator တွေ Photoshop တွေ InDesign တွေအပြင်တခြား software တွေနဲ့သက်ဆိုင်တဲ့ free tutorial lesson လေးတွေကိုကျွန်တော်တို့ကအစင်မပြတ်တင်ပေးသွားမှာဖြစ်တဲ့အတွက် video လေးတွေမလွတ်တော့အောင် subscribe and follow လေးလုပ်ခဲ့ပေးပါ Okay ကျွန်တော်တို့ရဲ့အခုသင်ခန်းစာကိုသွားမယ်အရင်ဆုံးကျွန်တော်တို့ကဘာလုပ်မလဲဆိုရင် file တစ်ခုခေါ်မယ် file ထဲကနေမှ new ဟုတ်ပြီနော်အဲ့ထဲမှာကိုလိုချင်တဲ့ file size သုံးလို့ရတယ်ကိုလိုချင်တဲ့နေရာပေါ့ဟုတ်ပြီနော်ကိုဘယ်နားမှာသုံးမယ်ဆိုတာမူတည်ပြီးတော့ file size တွေဘာတွေက apply လုပ်လိုက်ဟုတ်ပြီနော်ကျွန်တော်ကတော့1080 pixel resolution ကိုပဲယူလိုက်တယ်ပြီးသွားပြီဆိုရင် RGB color နဲ့ height 300 ppi resolution ကိုကျွန်တော်သုံးလိုက်တယ်ဟုတ်ပြီနော် CMYK မသုံးဘူးနော်ကျွန်တော် RGB ကိုသုံးတယ် okay ပြီးတော့ကျွန်တော် create နှိပ်လိုက်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော်ရဲ့ above တစ်ခုရပြီ file တစ်ခုရသွားပြီပြီးတော့ကျွန်တော်တို့ကဒီမှာ rectangle တစ်ခုကို1080နဲ့ပဲကျွန်တော် rectangle တစ်ခုယူလိုက်မယ်ဟုတ်ပြီနော် above နဲ့အတူတူပဲ okay ပြီးလိုက်မယ်ပြီးတော့ဒီ rectangle ကိုကျွန်တော်တို့ကကိုလိုချင်တဲ့ color ဖြည့်လို့ရတယ်ဟုတ်ပြီနော်ဒီမှာ color သတ်မှတ်ချက်မရှိဘူးကိုသုံးချင်တဲ့ color သုံးလို့ရတယ် okay အခုကျွန်တော်တို့ဒီမှာဒီခဲအောင်လေးပေါ့ဟုတ်ပြီနော် CMYK ထဲကမှကျွန်တော်ဒီကောင်ခဲအောင်ကို K50 ကုတ်ရှိတဲ့ကောင်လေးဟုတ်ပြီနော်သူရဲ့ color ကိုသွားကြည့်မယ်ဆိုရင်ဒီမှာရှိတဲ့ဟာလေးဟုတ်နော်ဒီ color လေးကိုကျွန်တော်သုံးလိုက်တယ်သုံးပြီးတော့ဒီ rectangle ကိုကျွန်တော်တို့က above ရဲ့ center မှာထားမယ်အဲ့ဒါကျွန်တော်ဒီဘက်ဘေးမှာ align panel လေးရှိလိမ့်မယ်တကယ်လို့ align panel ဒီဘက်ဘေးမှာလည်းမရှိဘူးအပေါ်က control bar ပေါ်မှာလည်းမပေါ်ဘူးဆိုရင် window menu ထဲကနေမှ align ဆိုတဲ့ကောင်လေးကိုခေါ်လိုက်မယ်ဆိုရင်ဒီကောင်လေးပေါ်လာလိမ့်မယ်ဟုတ်ပြီနော်အဲ့လိုပေါ်လာတဲ့အခါမှာကျွန်တော်တို့ကဒီမှာရှိတဲ့ horizontal align center ကိုတစ်ချက်နှိပ်မယ်ပြီးသွားပြီးဆိုရင် vertical align center ကိုနှိပ်လိုက်မယ်ဆိုရင် rectangle ကနောက်မှာ ကွက်တီဖြစ်သွားလိမ့်မယ်ပြီးတော့ကျွန်တော်ဒီ layer ကိုတစ်ခါတည်း object ကနေမှကျွန်တော်တို့က lock ရှာထားလိုက်မယ် selection လုပ်ရင်မထိအောင်လို့ okay ပြီးတော့ကျွန်တော် layer panel လေးတွေကိုတစ်ချက်သွားမယ်ဟုတ်ပြီနော် layer panel မရှိဘူးဆိုရင်အခုနလုပ်တဲ့အတိုင်းပဲ window ထဲကနေမှ layer panel လေးကိုခေါ်လိုက်မယ် okay layer panel မှာကျွန်တော်တို့ကဘာလုပ်မလဲဆိုရင် layer အသစ်တစ်ခုခေါ်မယ်ဟုတ်ပြီနော်ဘာလို့လဲဆိုတော့ဒီ layer ပေါ်မှာကျွန်တော်တို့ကအလုပ်လုပ်မှာဖြစ်တဲ့အတွက် outer layer ကိုကျွန်တော်တို့ကအသေးထားလိုက်တယ်ဟုတ်ပြီနော် okay layer 2ပေါ်မှာကိုရေးချင်တဲ့စာသားတစ်ခုကိုရိုက်လိုက်မယ်ဟုတ်ပြီအခုကျွန်တော်က Embossed လို့ပဲကျွန်တော်ရေးလိုက်မယ်ဟုတ်ပြီနော်ဒီ font မျိုးစားဒီ effect မျိုးစားပေါ့ရေးပြီးတော့ဒီကောင်းရဲ့ font size ကိုကျွန်တော်တို့က150 okay 150 200လောက်ထိပေးလိုက်မယ်ဟုတ်ပြီနော်ပေးပြီးတော့ဒီကောင်းလည်းခုနအတိုင်းပဲ align panel တွေကနေ horizontal align center vertical align center လုပ်လိုက်မယ်ဆိုရင် center ကျသွားလိမ့်မယ် okay ပြီးတော့ကျွန်တော်တို့က first step အနေနဲ့ဟုတ်ပြီနော်ဒီထိကကျွန်တော်တို့က basic တွေပဲရှိသေးတယ်ဟုတ်ပြီနော်အခုစမယ်ဒီကောင်းရဲ့ font color ကိုလိုချင်တဲ့ color ပြောင်းထားလိုက်မယ် okay ကျွန်တော်တို့ဒီကောင်းကို okay ဒါဆိုရင် background color နဲ့ match ဖြစ်သွားပြီကျွန်တော်အဖြူဘက်ကိုနည်းနည်းသွားလိုက်မယ်ဟုတ်ပြီနော်ဖြူဘက် sorry အမောင်ဘက်ပဲကျွန်တော်သွားလိုက်တော့မယ် okay ဒီ color လေးထားလိုက်မယ်ပြီးတော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်ဒီ font အမျိုးအစားကိုကျွန်တော်တို့ကအဆင်ပြေမဲ့ font အမျိုးအစားလေးတွေရွေးမယ်ပြောမယ်ဆိုရင်ဘိုးပါတဲ့ font လေးတွေဆိုရင်ပိုအဆင်ပြေလိမ့်မယ် okay အခုဒီမှာရှိတဲ့ကျွန်တော်သုံးထားတဲ့ Franklin Gothic Demi ဆိုတဲ့ font လေးဟုတ်ပြီနော်ဒီ font လေးဆိုတော့သူက bold type လေးအဲ့ဒါကိုမှ okay ဒီ font ထက်တစ်ချက်ကြည့်မယ်okay ဒီ font လေးအဆင်ပြေတယ် so sans variable ဆိုတဲ့ font လေးဟုတ်ပြီနော်ကျွန်တော်ဘိုးကိုသုံးလိုက်တယ်သုံးပြီးသွားပြီဆိုကျွန်တော်တို့ကပထမဦးဆုံး step အနေနဲ့ဒီကောင်းကို create outline လုပ်လိုက်ရလိမ့်မယ်ဟုတ်ပြီနော် create outline လုပ်လိုက်တော့ကျွန်တော်ဒီစာကိုပြန်ပြင်လို့တော့မရတော့ဒီ effect ကိုသုံးမယ်ဆိုတော့ကျွန်တော်တို့ကကိုရေးနေတဲ့စာကို confirm လုပ်ပြီးသွားပြီဆိုရင်တော့ create outline နှိပ်လိုက်ဒါဆိုရင်စာကတော့ကျွန်တော်တို့ကပြန်ပြင်လို့မရတော့ဟုတ်ပြီနော်ပြီးတော့ကျွန်တော်ဘာလုပ်မလဲဆိုရင်ဒီစာလေးကို double click နဲ့ဟုတ်ပြီနော် direct selection tool နဲ့ထောက်ပြီးတော့ဒီကောင်လေးရဲ့ corner point လေးတွေကိုကျွန်တော်တို့လုံးလိုက်မယ်ဟုတ်ပြီနော် corner point ကိုအဆုံးထိကျွန်တော်လုံးလိုက်မယ် okay ဒါဆိုရင်အဆင်ပြေသွားပြီ okay ဒါပထမ step အနေနဲ့အဆင်ပြေသွားပြီပြီးတော့ဆိုကျွန်တော်တို့ကဒီစာလေးကို control C နဲ့ copy ယူလိုက်မယ်ဟုတ်ပြီနော်ဒီမှာ edit menu ထဲကနေ
copy control C ပြီးသွားပြီဆိုကျွန်တော်တို့က paste in front ဆိုတဲ့ဟာလေး control F ဆိုတဲ့ shortcut လေးကိုကျွန်တော်သုံးမယ် shortcut မသုံးဘူးဆိုဒီမှာ paste in front ဆိုတဲ့ဟာလေးကိုနှိပ်လိုက်တာနဲ့သူကဒီစာသားကိုပဲဒီနေရာမှာကိုမှ original layer ရဲ့အပေါ်မှာသူက paste လုပ်ပေးသွားလိမ့်မယ်ဟုတ်ပြီနော် okay အဲ့ဒီ layer selection ရှိနေတဲ့အခါမှာပဲကျွန်တော်တို့ရဲ့ font color ကိုအနက်ရောင်ပြောင်းလိုက်မယ်ဟုတ်ပြီနော်အနက်ရောင်ပြောင်းမှာကျွန်တော်တို့ color ကိုပြန်စစ်မယ်အနက်ရောင်ဆိုရင်ဒီကောင်ကလုံးဝ00000 36လုံးဖြစ်ရမယ်ဟုတ်ပြီနော် okay ဒါလုံးဝအနက်ရောင်ပြောင်းပြီးသွားပြီပြောင်းပြီးသွားဆိုရင်ကျွန်တော်တို့ကဒီကောင်လေးကိုအပေါ်ကိုတက်မယ်ညာဘက်သွားမယ်ဟုတ်ပြီနော်ဒီအနက်ရောင် font color ကိုအပေါ်သွားမယ်ညာဘက်သွားမယ်နှစ်နေရာသွားမယ်အဲ့တော့ကျွန်တော်တို့က keyboard ကနေ up arrow key left arrow key နဲ့ကျွန်တော်တို့သွားလို့ရတယ်ဟုတ်ပြီနော် up arrow key ဟိုဘယ်ဘက်သွားမှာပြောတာပေါ့ကျွန်တော် screen မှာဆိုဘယ်ဘက်ပေါ့ဟုတ်ပြီနော် okay အခုကျွန်တော်ပြန်သွားမယ် control Z နဲ့ up arrow key တစ်ချက် up arrow key နှစ်ချက်ဟုတ်ပြီနော်ပြီးတော့ကျွန်တော် left arrow key တစ်ချက် left arrow key နှစ်ချက်အဲ့လိုမျိုးကျွန်တော်တို့ကကိုရလိုက်တဲ့ဒီ keyboard increments လေးလို့တစ်ချက်မှတ်ထားမယ်ဟုတ်ပြီနော်ဒါကတော့ကျွန်တော်အများတန်းအသေးမှတ်လို့မရဘူးကျွန်တော် font မျိုးစားမှာမူတည်ပြီးတော့ဒီဘက်ဘေးမှာပေါ့ကိုဘယ်လောက် traction တဲ့အပေါ်မှာမူတည်တယ်ဟုတ်ပြီနော်ကျွန်တော်ဖောင်းကြွဆိုလဲဘယ်လောက်ဖောင်းကြွအထင်သာသာဖြစ်ရှင်တယ်ဆိုတာကိုဒီ keyboard increments လေးနဲ့သတ်မှတ်ပေးရတယ်ဟုတ်ပြီနော်ကျွန်တော်အခုအပေါ်ကိုနှစ်ခေါက်တက်တယ်ပြီးသွားရင်ဘယ်ဘက်ကိုနှစ်ခေါက်ကျွန်တော်သွားတယ်ဟုတ်ပြီနော်ဒါပထမ step အနေနဲ့ပြီးသွားပြီပြီးသွားဆိုကျွန်တော်ဒီကောင်လေးကိုပဲဟုတ်ပြီနော်ဒီကောင်မလုပ်ဘဲနဲ့ကျွန်တော်အောက်က origin နဲ့ခဲရောင်ကိုကျွန်တော်ထောက်လိုက်တယ်ပြီးသွားဆို control C copy ထပ်ယူတယ်ပြီးသွားဆို control F ထပ်ပြီးတော့ paste လုပ်လိုက်တယ်ဟုတ်ပြီနော်အပေါ်ဆုံး layer မှာဒီကောင်က paste ဖြစ်သွားပြီအဲ့ဒါကိုမှကျွန်တော် color ကိုထပ်ပြောင်းမယ်ဒီကောင်ကိုကျတော့ကျွန်တော်ဒီတစ်ခေါက် color ကိုအဖြူရောင်ပြောင်းမယ်ဟုတ်ပြီနော်အဖြူရောင်ဖြစ်တဲ့အတွက်သူ့ရဲ့ code က F 6လုံးဖြစ်လိမ့်မယ်ဟုတ်ပြီနော် okay နေလိုက်မယ်ကျွန်တော်ရဲ့ layer လေးဒီမှာကြာလာပြီ layer panel ထဲသွားကြည့်ကြည့်မယ်ဆိုဒီမှာ object 3ခုရှိလိမ့်မယ်ဟုတ်ပြီနော် okay အခုကျွန်တော်ဒီအဖြူလေးကိုအခုနသွားတာကြတော့သူကအပေါ်ဘယ်ဘက်သွားတယ်အဲ့အတွက်ဒီတစ်ခေါက်ကကြတော့အောက်ကိုနှစ်ချက်သွားမယ်ဟုတ်ပြီနော်ပြီးသွားပြီဆိုရင်ကျွန်တော်တို့ကညာဘက်ကိုနှစ်ချက်သွားမယ်1 2 okay ဒါဆိုကျွန်တော်တို့အခုကြည့်မယ်ဒီပုံစံမျိုးလေးမြင်နေရပြီ okay အဲ့ဒါမှကျွန်တော် layer 3ခုရှိတဲ့အထဲကမှ original ခဲအောင်ကသူကအောက်ဆုံးမှာရောက်နေတယ်ဟုတ်ပြီနော်အဲ့ဒီ original ခဲအောင်ကိုကျွန်တော်တို့က selection ပေးမယ်အခုဒီမှာကျွန်တော် original ခဲအောင်ကိုတွားပြီးထောက်လို့မရတော့ဘူးဆိုရင် selection ပေးလို့မရတော့ဘူးဆိုရင်ကျွန်တော်တို့က layer panel ထဲမှာဟုတ်ပြီနော်ကျွန်တော် layer 2 group ထဲမှာ object 3ခုရှိတယ်အဲ့ဒီ object ရဲ့ဘေးမှာ cycle လေးတွေရှိရယ် set wine လေးတွေရှိရယ်အဲ့ဒီ set wine လေးထောက်လိုက်မယ်ဆိုဒီကောင်က selection ဖြစ်သွားလိမ့်မယ်ဟုတ်ပြီနော်ကျွန်တော်အခုဒီကောင်လေးကိုထောက်ပြီးတော့ဒီ group ဆိုတဲ့စာသားလေးပေါ့ left click တစ်ချက်ဖိပြီးတော့အပေါ်တင်ဆွဲလိုက်မယ်ဆိုရင်ရသွားပြီကျွန်တော်ရဲ့ခဲအောင်စာသားလေးကအပေါ်ရောက်သွားပြီဟုတ်ပြီနော်ရောက်တော့တဲ့အခါမှာကျွန်တော်တို့ကဘာထက်လို့ရမလဲဆိုရင်ဒီအပေါ်ကခဲအောင်လေးကိုပြန်ထောက်မယ်ထောက်ပြီးသွားပြီဆိုရင်ဒီကောင်ကိုကျွန်တော်တို့က stroke color သုံးမယ်ဟုတ်ပြီ stroke color သုံးတဲ့အခါမှာကကျွန်တော်ဒီ embossed font ကိုသုံးမယ်ဆိုရင်ပိုတိတာစေမယ်ဆိုရင်တို့က background မှာသုံးထားတဲ့ color ကို stroke color ပြန်သုံးပြီဟုတ်ပြီနော်ဒါကျွန်တော်အခု background မှာသုံးထားတဲ့ဒီနောက်က background color လေးအဲ့ဒီ color ကိုပဲကျွန်တော်တို့ stroke ကိုသုံးလိုက်တယ်ပြီးတော့သူရဲ့ stroke ရဲ့ width ကိုကျွန်တော်တို့ကနဲ့ okay ကျွန်တော်တို့2လောက်ထိထားလိုက်မယ်ဟုတ်ပြီနော်3လောက်ထိထားလိုက်မယ် okay 2လောက်ပဲထားလိုက်မယ် okay ဒါကျွန်တော် stroke color 2လေးထားလိုက်တယ် okay ပြီးသွားပြီဆိုကျွန်တော်တို့ကဘာလုပ်မလဲဆိုရင်အခုနကကျွန်တော်တို့လုပ်ထားတဲ့အနက်ရောင် copy နဲ့အဖြူရောင် copy နဲ့နှစ်ခုရှိတယ်ဟုတ်ပြီနော်အဲ့ဒီ copy နှစ်ခုလုံးကိုကျွန်တော် layer panel ထဲကနေပဲသူတို့ရဲ့သက်ဆိုင်ရာ cycle လေးတွေကို shift ဖိထားပြီးတော့ selection နှိပ်လိုက်တယ်ဟုတ်ပြီနော်ဘာလုပ်ရမလဲဆိုရင်ကျွန်တော်တို့က pathfinder ဟုတ်ပြီနော် pathfinder panel ထဲကိုသွားမယ်တကယ်လို့ pathfinder panel ကဒီဘက်ထဲမှာမရှိဘူးဆိုရင် window menu ထဲကနေမှလည်းကျွန်တော်တို့က pathfinder panel ကိုသွားခေါ်လို့ရတယ်ဟုတ်ပြီနော်ဒီမှာရှိတဲ့ကောင်လေး okay pathfinder ထဲမှာကျွန်တော်တို့ကဒီနှစ်ခုကို selection မေးပြီးတော့ဘာသုံးမလဲဆိုရင်ဒီမှာရှိတဲ့ merge ဆိုတဲ့ option လေးကိုသုံးမယ်ဟုတ်ပြီနော်ဒီကောင်လေးကိုကျွန်တော်နှိပ်လိုက်တယ်နှိပ်လိုက်သူကဘာဖြစ်လဲဆိုရင် layer merge ဖြစ်တာပေါ့ကျွန်တော်ဒီအနက်ရောင်နဲ့အဖြူရောင် object ကိုသူက layer တစ်ခုတည်းဖြစ်အောင်လုပ်လိုက်တာအဲ့ဒါကိုကျွန်တော်အခု layer panel ထဲမှာပြန်သွားကြည့်ကြည့်မယ်ဆိုရင်ကျွန်တော်ဒီမှာ layer နှစ်ခုပဲရှိတော့တယ်တွေ့လားနောက်က background နှစ်ခုက layer တစ်ခုတည်းဖြစ်သွားပြီဟုတ်ပြီနော် okay အခုဒါဆိုကျွန်တော်တို့ကအခုနောက်မှာရှိတဲ့ဒီ layer လေးကိုထောက်လိုက်မယ်ဒီတိုင်းဆိုရင်ကျွန်တော်တို့ရဲ့ effect ကတိတာနေဒါပေမဲ့ပိုတိတာအောင်ဒီကောင်ကို selection နှိပ်ပြီးတော့
ကျွန်တော်အခုနောက်ဘာလုပ်လိုက်တော့ match လုပ်လိုက်တဲ့ layer နှစ်ခုအနက်ရောင်နဲ့အဖြူရောင်ကို selection ပေးလိုက်တယ်ပြီးသားဆိုရင် effect ထဲကနေမှ blur ထဲကနေမှ Gaussian blur ကိုကျွန်တော်တို့သုံးမယ်ဟုတ်ပြီနော် Gaussian blur ကိုကျွန်တော်တို့ကနည်းနည်းဇွန်းဆွဲလိုက်မယ် effect blur Gaussian blur ဟုတ်ပြီနော်အဲ့ဒီမှာကျွန်တော် preview panel လေးကို on ထားမယ်ဒီမှာရှိတဲ့ကျွန်တော်တို့က pixel လေးတွေကိုကစားမယ်ဟုတ်ပြီနော်ကျွန်တော်တို့ဖြူနဲ့အနက်ကိုသူ့ရဲ့ original ဆိုရင်ဒီတိုင်းထင်းနေမှာမလားအဲ့လိုထင်းနေတာမလိုချင်ကျွန်တော်နည်းနည်းဝါးဝါးလေးလိုချင်တယ်ဟုတ်ပြီနော်ဒီပုံစံမျိုးလေး okay ဒါဆိုကျွန်တော်အခု 5 ပေါ့အဲဆိုကျွန်တော်တို့ကဒီကောင်းကိုနည်းနည်း10လောက်ထိပေးကြည့်မယ်10လောက်ထိဆိုရင်ရတယ်ဟုတ်ပြီနော် okay ပေးကြည့်လိုက်မယ်ကျွန်တော်ဆုံးဖြုတ်ကြည့်လိုက်မယ်ဒီမှာကြည့်ကြည့်မယ်ကျွန်တော်ရဲ့ဖောင်းကြွဖောင်းလေးကအဆင်ပြေသွားပြီတွေ့လားအပေါ်မှာထင်းနေတဲ့ပုံစံမျိုးလေး okay ဒါဆိုရင်ကျွန်တော်တို့ကပုံမှန်ဆိုရင်တော့ဒီတိုင်းဆိုရင်ကိုကျွန်တော်တို့ရဲ့ font style ကတိတာနေဟုတ်ပြီနော် effect ကတိတာနေဒါပေမဲ့နည်းနည်းပို့ပြီးထင်သာမြင်သာရှိကျင်တယ်ဆိုရင်ကျွန်တော်ဘာထပ်လုပ်လို့ရသေးလဲဆိုရင်ကျွန်တော်အခုနောက်က match လုပ်ထားတဲ့ layer တွေ့လား Gaussian blur တုံးထားတဲ့ layer ကိုထောက်ပြီးတော့အဲ့ဒီ effect layer ကိုနည်းနည်း opacity လေးကိုနည်းနည်း short ပေးလိုက်ဟုတ်ပြီနော် opacity လေးကိုကျွန်တော်တို့က50လောက်ထိကစားလို့ရတယ်okay ကျွန်တော်အခုဒီကောင်းကိုအနည်းဆုံး30အထိကျွန်တော် short ကြည့်လိုက်မယ်ဟုတ်ပြီနော်ဒါဆိုအခုဒါကျွန်တော်30ထိ short ကြည့်လိုက်တယ်တွေ့လား30ထိမှာဆိုရင်ကျွန်တော် effect လေးကအခုနောက်ကလို့အဖြူလေးတွေအနက်လေးသိမ့်မပါတော့ဘဲနဲ့ဟုတ်ပြီနော်ဖောင်းကြွကိုမှတော်တော်ထင်သာမြင်သာရှိတယ်တကယ်လို့ကိုကအရန်ထင်းနေတယ်ဖောင်းကြွမှရန်တိတာခြင်းနဲ့ဆိုရင်တော့ဒီ opacity လေးကိုနည်းနည်းကစားကြည့်ပေါ့ဟုတ်ပြီနော်ဟို60နဲ့ကစားကြည့်မယ်60ဆိုရင်တော့သူကဒီနားလေးတွေမှာတော့နည်းနည်းထင်းလာတာပေါ့ okay ရမယ်နော်ဒါကနောက်ဆုံး step လေးပေါ့ဒါကတော့ကိုလိုအပ်မှအထည့်ပါမလိုဘူးကျွန်တော် opacity 100နဲ့ပဲသုံးကျင်တယ်ဆိုလဲရတယ်ဒီကောင် opacity 100နဲ့ပဲထားသုံးပြဿနာမရှိဘူးဟုတ်ပြီနော် okay ဒါဆိုကျွန်တော်ရဲ့ဒီ font style လေးတွေကိုတခြားပြန် try ကြည့်ပါဒါကတော့ font style ဆိုတာထက်ကျွန်တော်တခြား object တွေမှာလည်း apply လုပ်လို့ရတယ်ဥပမာကျွန်တော် logo တွေဘာတွေမှာပေါ့ဟုတ်ပြီနော် logo မှာကျွန်တော်တို့ transparent နဲ့ဆွဲထားတဲ့ logo တွေဘာတွေမှာဆိုတော့ဒီ effect လေးတွေကိုသုံးလို့ရတယ်ဟုတ်ပြီနော်ကျွန်တော်ပြီးခဲ့တဲ့ lesson မှာသုံးထားတဲ့ letterpress ဆိုတဲ့ font style ကိုလည်းအဲ့ဒီကျွန်တော်တို့ logo တွေမှာလည်း apply လုပ်လို့ရတယ်ဟုတ်ပြီနော်ကျွန်တော်ကဒါ text effect ဆိုပေမဲ့ဒီကောင်တွေကို object တွေပေါ်မှာလည်း apply လုပ်လို့ရတယ်ပြီးခဲ့တဲ့ lesson မှာကျွန်တော်ရှင်းပြပေးရဲ့ letter hack ကကြတော့သူကစာကပြန်ပြင်လို့ရတယ်ဟုတ်ပြီနော်ဒီကောင်လေးကကြတော့သူကစာကတော့ပြန်ပြင်လို့မရတော့ကျွန်တော်က create online လုပ်လိုက်တဲ့အတွက်အဲ့ဒီကောင်လေးတခုတော့ဒါတစ်ချက်ရှိတယ်ကျွန်တော်စာတွေပါတယ်မှားသွားတယ်ဆိုရင်တော့အစနေပြန်ပြီးမှ effect ပြန်ထည့်ပေးရလိမ့်မယ်ဟုတ်ပြီနော်ဒါဆိုကျွန်တော်အခုဒီ lesson လေးတွေကိုတေချာပြန်လေ့ကျင့်ကြည့်ရွေးပါစင်မပြေတိုင်းပါရှိရင်လည်းကျွန်တော် comment မှာမေးလို့ရပါတယ်ဒါမှမဟုတ်တင်တန်းသားတွေဆိုရင်ကျွန်တော် page messenger မှာမေးလို့ရပါတယ်ကျေးဇူးတင်ပါတယ်